ကျွန်တော်ချောလာမသိဘူးဗျစတော့ဒီနေ့ကျွန်တော်တငယ်ချင်း channel ကိုရောက်နေရအောင်ကျွန်တော်တငယ်ချင်း2ယောက်လည်းပါတယ်3ယောက်ကျွန်တော်ဒီ channel ကိုလာတာပေါ့နော်နည်းနည်းကြာပြီတငယ်ချင်းဆောင်တငယ်ချင်းက channel မှာနေတငယ်ချင်းကလည်းမရှိဘူးဘယ်သွားနေမသိဘူး channel ကိုလာတာကျွန်တော်တို့နည်းနည်းတော့ပြင်မှန်းတယ်ပေါ့နော်ဒီလာတဲ့လမ်းကတော့ကျွန်တော်မရိုက်ရတော့ဘာလို့ကျွန်တော်တို့ကကန်းကြီးကပတ်လာတာဆိုတော့ကျွန်တော်ကကန်းကြီးကလာတဲ့လမ်းမှာကျွန်တော်အကြောက်ပုံတွေပါတော်တော်ဖြတ်အကြောက်ကန်းပါတယ်တော်တော်တက်ရတယ်ပေါ့နော်သတိတော့ထားတယ်ဒီ channel လာတဲ့လမ်း2လမ်းရှိတယ်ဗျတလန်းတော်လန်းတလန်းဒီဘက်ကန်းကြီးဘက်ကပတ်တာပေါ့နော်အခုရေတက်နေတဲ့အချိန်ကျတော့နည်းနည်းတော့ပြင်ပန်းတော့ဒီကြားတဲ့အချိန်ကျတော့အောက်ကကန်းကြီးပဲဖြတ်နေမှာလို့ကြာအဲ့လိုမျိုးပေါ့နော်ဘယ်နဲ့တော့မောပါပြီကျွန်တော်တကယ်ညောက်ကတော့အထဲမှာယူနေပြီနှက်နေပြီပေါ့အခုဒီမှာကျတော့နည်းနည်းအေးရဗျာလာဖို့အစီအစဉ်တော့မရှိဘူးရွာထဲမှာပူတာနဲ့လိုပဲထွက်လာလိုက်တာမကျော်တော့တင်ရတယ်ဆောင်းပါကြုံလို့ပေါ့နော်ပြီးတော့နောက်တစ်ခုပြောမယ်ကျွန်တော် channel အကြောင်းလေးပြောချင်တယ်ဒီ channel ကကျွန်တော်ဖွင့်လာတာဟိုတော်တော်ကြာအစကကျွန်တော်ပကြီးသမားဆိုတော့ပကြီးအကြောင်းတွေတင်ဖို့ဒီအောင်ဒီ channel ကိုဖွင့်ပြတာပေါ့နော်ဒါပေမဲ့အခုကကျွန်တော်ရန်ကုန်မှာမနေပြတော့ဒီမိုဆွေးချင်းတွေပါမရိုက်ဖြစ်ဘူးဗျာဒီဒေတာမှာကျွန်တော်ရိုက်ဖို့နည်းနည်းအခက်ခဲလေးရှိတော့အဲ့ဒါကျွန်တော်မရိုက်ဖြစ်တော့ဘဲနဲ့အခုတဘာဝကြကြပဲသွားရလာတဲ့ဟာရိုက်ဖြစ်နေတယ်လို့ပြောအောင်ဟိုနောက်ထပ်နောက်ကြရင်လည်းကျွန်တော်ပကြီးနဲ့ပတ်သက်တဲ့အကြောင်းတွေလည်းကျွန်တော်ရိုက်ဖို့စဉ်းစားတာပါတယ်အဲ့တော့ဒီပကြီးစိတ်ဝင်စားတဲ့ညီကိုတွေမိတ်ဆွေတွေလည်းကျွန်တော် channel လေးကို subscribe လေးလုပ်ပေးကြပါလို့ပြောချင်ပါတယ်ဒါတော့အခုညီတောင်းတာပေါ့နော်အခုလောလောဆယ် subscriber ကနည်းလေးတော့ကျွန်တော်ဗီဒီယိုတွေကတော့ထပ်တင်အောင်ပဲပေါ့နော်အခုလောက်တာလည်းတိတ်မကြသေးတော့ဒီမှာတော့အေးနေရပဲပြောရတယ်လေရလည်းတပီးပူတိုက်တယ်ကျင်းငတ်တန်နေတယ်ရွာထဲမှာကျတော့ကလေးတွေခွေးတွေစူညံပူညံတန်နေနေဆိုတော့နည်းနည်းတော့ကျွန်တော်ပကြီးစရာကြီးအကြိုက်တော့မဟုတ်ဘူးပေါ့နော်ခါကျအဲ့လိုဟိုပြောရအောင်လွတ်လပ်တဘာဝကြနေလိုက်တာစိတ်အေးသွားတယ်ပေါ့နော်စိတ်ကိုရမ်းဆန်းစေစိတ်ရဲ့ငြိမ်ကြီးမှုတွေပေါ့နော်ပြေရောက်စေတယ်တဘာဝပေးအစီပဲကဲအခုကျွန်တော်သွားနှက်လိုက်အောင်ပါလောဆယ်တော့ဒီလောက်ပဲကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်ကျွန်တော်